Hello. ကျွန်တော်ကဒေါက်တာယူစန်းအောင်ပါကျွန်တော်ကဒေါက်တာယူစန်းအောင်ပါကျွန်တော်ကအဲ့ပါဒီနေ့ကတော့လေကျွန်တော်ပြောချင်တာကခေါင်းစဉ်က request ဆုတ်ထားလေးတွေရှိတယ်အဲ့ဒါလေးတွေနောက်ကျလို့ရှိရင် type file ကြောင့် request ဆုတ်ထားရှိတယ်ပြောပြပါမယ်နောက်အားတဲ့ပတ်ချိုင်ကိုကဘာပြောချင်တာလဲဆိုတော့ကြော်ညာထားတဲ့အတိုင်းပေါ့နော်ဟို flu ကဖြစ်တာရမ်းပုံများနေတယ်သူတို့ပြင်အင်္ဂလန်မှာသူတို့ဆေးရုံမှာဆိုလို့ရှိရင်လာတဲ့လူနာတွေကတယောက်ဖြစ်တယ်တယောက်မှဖြစ်ဘူးဟော50ရာခိုင်နှုန်းတော့ကိုဖြစ်နေလို့သူတို့အခုပြောနေကြတာပေါ့နော်တော့ကြတော့အဲ့ဒါအဆိုလို့ရှိရင်ဟုတ်ပြီဒါက flu ဖြစ်တာလားရိုးရိုးပဲအေးမိနာစီဖြစ်တာလားဆိုတာလေးခွဲခြားတာလေးတွေကိုနည်းနည်းလေးရှင်းပြီးတော့ပြောမယ်ပြီးလို့ရှိရင် covid ကိုလည်းမမေ့ကြပါနဲ့အဲ့ဒါ covid ကလည်းရှိနေပါဖြစ်နေပါသေးတယ်အဲ့ဒါတစ်ချက်လေးပြောလိုက်အောင်နော်ဥပမာဒီကွာဒီဘာတွေဖြစ်တတ်တယ်လဲအခုဘို့တော့ကွာရင်ပြောမလားချေ covid နဲ့ကိုဗစ်မှာအဓိကဖြစ်တာကတော့လေဘင်းနာတာနဲ့ချောင်းဆိုးတာကခရစ်တီအဲ့ဒါဖြစ်နေတော့နော်လေဘင်းနာတာနဲ့ချောင်းဆိုးတာဖြစ်နေတယ်ဆိုလို့ရှိရင်တော့ကိုဗစ်ကတော့စစ်ကိုစစ်တဲ့ဥပမာလေးစစ်လို့ရတဲ့ဟာမရှိဘူးဆိုရင်တော့လေကိုဗစ်လိုမျိုးပဲနေမယ်ခွဲခြားပြီးတော့တများနဲ့ခွဲပြီးတော့ isolate လုပ်ပြီးတော့နေမယ်တက်ကိုတရားစီးမယ်ဟောပေါ့နော်ကျွန်တော်တို့ခါနဲ့ပြောထားတဲ့ general measure အစားရည်နဲ့အားလုံးကျင်းတာမျိုးတို့ဟိုအားရှောင်စားတာတို့လှုပ်လှုပ်ရှားရှားရှိတာတို့အားလေးတော့နည်းလို့ပေါ့နော်အဲ့ဒါအဓိကကတော့ဖြစ်တာ covid ရဲ့လက္ခဏာတွေပြန်ပြောမယ်ဆိုလို့ရှိရင်လည်ပင်နာမယ်ချောင်းဆိုးမယ်အဖျားရှိမယ်ပြီးတော့ဒီလိုတစ်ခါကျရင်ရောင်းကြိုက်တာဖြစ်နေတယ်မောတယ်ခေါင်းကြိုက်တယ်ဟွန်းဟွန်းပြန်ခါကျရင်နာစီရလည်းဖြစ်နေတော့နာရည်ယူတာတော့ဘာလို့လဲဟုတ်တယ်အသက်ရှူကျက်လာတာအဲ့ဒါဆိုတော့ဈေးထားမှာပေါ့နော်ဟွန်းဟွန်းပြီးတော့အနက်အရတာတော့ပျောက်တော့မယ်ဟုတ်တယ်နောက်တစ်ခုကလေကျွန်တော်တို့အခုအဓိကက flu ဖြစ်မယ်ပြီးလို့ရှိရင်အဲ့ဒါဆိုလို့ရှိရင်တော့ရိုးရိုးအေးမိနာစီအေးမိပဲဖြစ်တာလားဆိုတော့တော်တော်တူတယ်လက္ခဏာတွေကဘာတွေကဖြစ်မလဲဆိုလို့ရှိရင်တော့သူတို့ကလည်းအတိုင်းပဲ flu ဟာ flu ကလည်းဟို covid flu နဲ့ရိုးရိုးဟောဖြစ်တာတွေကလည်းဖြစ်မှာပဲနာစီမယ်ချောင်းဆိုးမယ်လည်းပဲနာတွေဖြစ်တတ်တယ်အခုကလေအခုရှိရတယ် covid တွေက covid က omicron ဖြစ်ပြီးကြတဲ့ရတယ်ဟောတယ်တိတ်မရှိတော့ဘူးအချင်းလည်းပဲနာတယ်အဲ့လိုမျိုးတော့ပြီးွားပြီးကြရပြီးရဒါပေမဲ့ငါတဲ့ချုပ်လူနိုင်ပြီးတော့တအားနိုင်ပြီးကိုယ်ကြီးလာဟုတ်တယ်ချုပ်ဘယ်လိုပြောတော့တူလဲဆိုရင်ကျွန်တော်လူနာပြောက်ပြီးခဲ့တဲ့ဥမာပြောရမယ်ဆိုဘုဒ္ဓဦးနေကကျွန်တော်နဲ့တွေ့တဲ့လူနာပြောက်တော့အေးမိနာစီးတယ်လို့ပဲချောင်းဆုတယ်လည်းပဲနာတယ်ဆက်လိုက်တော့ကိုဖိဖြစ်နေပါဗျဘာမှမရှိဘူးသူကြည့်လားဟုတ်တယ်အဲ့ဒါတော့တော်တူတော့ပေါ့နော်စင်တန်တွေကတော့ NSA ပြင်းနေစီကျွန်တော်တို့လေဟိုဟာအင်္ဂလိပ်လိုတော့ရေးထားတာအဲ့ဒီကကိုဗစ်ကပါလဲပြီးအေးမိနာစီးလာလားပြီးဖလူကဘယ်လိုဖြစ်တာလဲဆိုတာတွေကိုလေခွဲခြားပြီးတော့ပြထားတာရှိပါတယ်အဲ့ဒါလေးကိုတစ်ချက်ပြန်ပြီးတော့ရှင်းပြရမယ်ဆိုလို့ရှိရင်အဲ့ဒီအေးမီရောအေးမီနာစီရနဲ့ဖလူကဘာကွာလဲဆိုလို့ရှိရင်ဖလူကအဖျားမရှိအဖျူကဖလူကအဖျားရှိတတ်တယ်အေးမီရောအေးမီနာစီရအဖျားမရှိတော့အဲ့ဆိုအဖျားရှိတယ်ဆိုရင်လည်းသတိထားပါတော့နော်ဖလူမဟုတ်လို့ရှိရင်ဒါကိုဗစ်လားဆိုတာသတိထားအောင်နော်နောက်တစ်ခုကကြတော့ဘာတွေသတိထားအောင်ပါလဲအချင်းဟိုလေညောင်းတာကြိုက်တာဖလူကအရန်ဆိုးတယ်ဟုတ်တယ်ရိုးရိုးအေးမီတာဆိုလို့ရှိရင် no no noဒီလိုအေးမိတာဆိုတော့အဲ့ဒါတိတ်မဖြစ်ဘူးเนาะဟုတ်တယ်ပြီးမောတာတော့အဲ့ဒီအသက်ရှူတာနဲ့ပတ်သက်တာနဲ့မောတာအသက်ရှူတာနဲ့ပတ်သက်တာနဲ့မောတာဆိုလို့ရှင်တော့အဲ့ဒါကျွန်တော်တို့ flu နဲ့ဆိုတော့ပြီးထားမှာပေါ့เนาะဟွန်းဟွန်း flu နဲ့ covid ကိုသိထားမှာနောက်တစ်ချက်ကကြတော့ခေါင်းကြိုက်တာတွေဘာတွေရလဲအဲ့ဒီ flu မှာဖြစ်တတ်တယ်နောက် flu မှာဘာဖြစ်တယ်လဲဆိုလို့ရှင်တခါတလေဟိုနာစီရလေဟောမှာပုံဖြစ်တယ်ရိုးအေးမိနာစီမှာပုံဖြစ်တယ်နောက်တစ်ခုကကျတော့အသက်ရှူမောရတယ်ပါဆိုရိုးအေးမိနာစီရတယ်မဖြစ်ဘူးဒါပေမဲ့ဗာတိထားအောင်လဲဆိုလို့ရှင်ရင်ဟောပေါ့နော်ဟိုအပေါ်ပေါ့ယောဂအခန်းအစတပြင်အဲ့အဆုံးနဲ့ပတ်သက်လို့ရှိတဲ့ယောဂအခန်းတွေရှိနေတယ်ဆိုလို့ရှင်တော့အဲ့ဒီမျိုးတွေကနည်းနည်းသိထားရမယ်ဟောလေကိုဗစ်ကဟုတ်ပြီကိုဗစ်ကဟောပြီးသွားပြီဆိုပြီးတော့မှပေါ့နေတဲ့လူတွေရှိနေတယ်ဆိုလို့ရှင်တော့သတိပေးချင်တာမပေါ်ပါနဲ့ကိုဗစ်ကဖြစ်နေတော့မှဖြစ်တဲ့လူတွေခုတည်းပြမင်းဆန်ရှိတဲ့လူတွေဖြစ်တဲ့ဆက်ဆဆင်းဖြစ်တဲ့လောက်တော့စိုးရတော့မရှိတော့ဘူးလေမရှိတော့ဘူးเนาะမနိုင်ပြောရင်တော့တော့ပေါ်သွားတယ်တော့ပေါ်သွားပြီဆက်တာကတော့နေတော့မဲပြီးလို့ရှိရင်အကြီးကခါတိုင်းပြောတဲ့လိုပဲဖြတ်မခက်တယ်เนาะဒီမှာပြီးလို့ရှိရင်ကျွန်တော် shopping christmas ဆန်းကြီးတော့ shopping သွားစားတယ်မဆက်တိုင်းပဲလည်းမရှိဘူးရှိတော့ဟုတ်တယ်အဲ့ဒါလူများလည်း immune တော့တော်တော်ဖြစ်နေပြီကျွန်တော်လူနာတွေဖြစ်နေတာတော့မဟုတ် chemotherapy unit လူနာတော့မဆင်တန်းကတော့ဟိုမိုင်းရောဖြစ်နေပြီဒါပေမဲ့ကြီးတော့ထားရမှာပေါ့နော်ပေါ့လို့မရပါဘူးဟုတ်ပြီပြီးလို့ရှိရင်ကျွန်တော်တသက် flu မှာ body heat ထားရမှာလဲဆိုတော့လည်းပြောပြမယ်နော်အခုကကြတော့အခုက flu ပဲဖြစ်ဖြစ် covid ပဲဖြစ်နေပဲကော့ကူသူများနဲ့ကူးဆက်တာလည်းအရန်မြန်တဲ့ flu အခုဆိုလို့ရှိရင်ကျွန်တော်တို့ကူးတာတွေဘယ်တော့မြန်လဲဆိုလို့ရှိရင် ward ပြတော့ပိတ်ထားရတယ်ဒီနေရာဒီ ward ဆိုလို့ရှိရင် flu ဖြစ်တဲ့လူတွေပဲလက်ခံမယ်ဆိုပြီးအဲ့လိုမျိုးဖြစ်နေဟုတ်တယ်မဟုတ်လို့ရှိရင်အဲ့ဒီမှာလူများရောက်ပါရင်မရှိတဲ့လူများလည်း positive ဖြစ်သွားနိုင်တယ်ဟုတ်တယ်ပြီးလို့ရှိရင်ကျွန်တော်တို့က flu ကိုကြတော့ကျွန်တော် swap လုပ်တဲ့အချိန်မှာ flu swap ကို
လာတဲ့လူတိုင်းကို flu swab လုပ်တယ် covid swab လုပ်တာဘာသွားသိထားမိလဲဆိုလို့ရှိရင်ပြီးခဲ့တဲ့နှစ်နှစ်က covid ဖြစ်တော့အဲ့ flu ကတော့စစ်နေတော့မှာလူပြည့်ဖြစ်နေတော့တော်တော်ငယ်သွားတယ်ဟုတ်တယ်อืมတခုပဲအဲ့ဒီ covid လည်းဘာမှလည်းမဟုတ်ဘူးဒီနိုင်ငံမှာလည်းဒီတိုင်းပဲ covid လည်းနည်းနည်းလေးကျသွားတော့လူတွေကပေါ်သွားတယ်လက်တွေချာမစည်းကြတော့ဘူးခက်ခော်ကွာလည်းနေတာလည်းမရှိတော့မဆင်မတတ်ထားတော့အဲ့ဒီဆက်လိုက်တိုင်း flu ဖြစ်နေလူကလေကိုဗစ်ကူးတာလည်းပို့ပြီးတော့မြန်တယ်မြန်တယ်အရင်မြန်တယ်ဒီနေ့ကဘာလို့ flu တွေပို့ဖြစ်တယ်လဲဆိုလို့ရှိရင်တော့ဒီများတွေပြောကြတာလည်းမှန်တယ်ပြီးခဲ့တဲ့နှစ်နှစ်ကိုဗစ်ဖြစ်တော့ flu ဖြစ်တာသအားစားရတာပေါ့ဆိုလူတိုင်းက master လို့ဟုတ်တယ် master တဲ့လက်ဆေးတာတွေတိတိကျကျလုပ်တဲ့ခါကျတော့ flu ဖြစ်တယ်တော့တော်တော်နယ်ဝရတယ်နော်ဟုတ်တယ်အခုကတော့ပြန်ပြီးတော့မှပြန်များလာပေါ့တော့ခများလာတယ်ဆိုတာခိုင်းနေပြီဖြစ်တယ်လို့ပဲဖြစ်နေရတယ်နော်အဲ့ဒါလေးတွေပေါ့နော်ပြီးလို့ရှိရင်ကျွန်တော်အဲ့ဒါလေးတွေကိုကျွန်တော်တက်နေတော့ပြန်ပြီးတော့မှရှင်းပြပြီးတော့ပုံမှန်လို့ပြန်ပြီးတော့ check ပြီးပါမယ်ကျွန်တော်တို့ခါစံကကျွန်တော်ကူပြီးတော့ check ပြီးပါတယ်နောက်တစ်ခုအချိန်နည်းနည်း flu နဲ့ပတ်သက်လို့ symptom လေးတွေပါရင်လက္ခဏာတွေရှိတတ်တယ် flu ဆိုလို့ရှိရင်ခုနလိုပဲခုနကကျွန်တော်ခွဲချတာတွေနဲ့ပြောတာ flu ဆိုလို့ရှိရင်ဘယ်လိုဖြစ်လဲမြို့ပြည့် template အပါလေးအဖြစ်ချတာအဖြစ်ချတာဖြားချတာဟာဒီကိုလုံးရောင်းကိုက်နေတာပြီးလို့ရှိရင်ချောင်းဆိုးတာချောင်းချောင်းဆိုးရလည်းဖြစ်နိုင်တယ်နော်လက်ပြင်းနာမယ်ကောင်းကိုက်မယ်ပြီးလို့ရှိရင်အိတ်လို့မပြောဘူးကောင်းကောင်းဟုတ်တယ်ပြီးရှိရင်အရသာပြက်တယ်ဒါခါလေးကြိုက်ချွတ်လို့ကလေရတာမဟုတ်တော့အစားတော့ပြက်စားတော့ပြက်တာဆိုတော့စားတော့ပြက်တာစားတော့ပြက်တာပြီးတော့ဘာနဲ့ဘာဖြစ်သေးသေးလဲဆိုလို့ရှိရင်ရောမှာဒါချွတ်ချောဝင်းကိုက်တာလို့ဝင်းလျှော့တာလို့အန်ရှင်ပြုတ်ချင်တာလို့ဒီနေ့လို့ရှိရင်တော်တော်ကြီးရနော်ကိုဗစ်ရဲ့စင်ပန်နေတယ်အရင်တော့ကိုဗစ်အဲ့ဒါချောက်လို့လေမမီချာလာကျွန်တော်တို့ဆိုကောင်းကောင်းမမီတာပေါ့နော်အဲ့ဒီဥမာသာရဆေးလောကမှာလုံနေလို့ဆိုပုံမမီတယ်အဲ့တုံးက flu အပင်းစားလို့ကိုထင်လိုက်တာအဲ့တော့ operation တော့အနောက်ကျမှသိတော့ဩဒါတသက်ဖြစ်နေတယ်ဗလားဆိုတာဟုတ်ပြီပြီးနောက်တစ်ချက်တတိပေးရမှာတော်သေးတာ flu ကလေ immunosuppressive compromise မဖြစ်ဘူးဆိုလို့ရှိရင်တအားကြီးလေအသက်ရှူလမ်းကြောင်းကိုထိရတော့သိမရှိဘူးเนาะဟုတ်တယ်ပြန်တော့လာတော့ respiratory failure ဖြစ်ပြီးတော့မှဖြစ်သွားတာလို့ဘာလို့တော့ဟုတ်ပါ support တွေပဲလိုတာတွေဟိုပါဘောအသက်ရှူတဲ့ဟာ support လိုတာတွေပဲတော့မဖြစ်တာဒါပေမဲ့ဘာသိထားမှာလဲဆိုရင် flu က virus ပိုးကနေပြီးတော့မှ bacteria ပိုးပြန်ဝင်သွားနိုင်တယ်ခုနကျွန်တော်မှပြောသလိုဥပမာဟိုခန္ဓာကိုယ်အားခက်အောင်နည်းနေတဲ့အသက်ကြီးအရန်အသက်ကြီးတဲ့လူတွေဆိုလို့ရှိရင်အဖလူပဲဖြစ်တာပဲအေးမိနာစီလာဖလူလားမသိဘူးဆိုရင်တီးတန့်လေးထားလိုက်ပါထားပြီမဲ့အဲ့လူနာကိုလေဟိုကအများတော့တချီရမယ်တော့အိမ်မှာရှိနေလို့လေဘယ်လိုလုပ်အောင်လဲဆိုလို့ရှိရင်ကောင်းကောင်းနားယူရမယ်ကောင်းကောင်းအိပ်ရမယ်ရေနှင်းများတောက်ရမယ်ပြီးနွဲ့နွဲ့ထွေးထွေးနေမယ်ပါရာစီတမောတွေအိုက်ဘူပရိုဖန်တွေကိုတောက်ရတယ်ဒါပြီးမဲ့အသက်ကြီးတဲ့လူကျွန်တော်အသက်ကြီးတဲ့လူတွေကြီးတဲ့ဟိုစပက်ရှယ်လစ်ဆိုတော့အဲ့ဒါရန်ကိုတိထားပါမယ်အသက်ကြီးတဲ့လူတွေကြောက်တတ်မသေးချာဘူးဆိုလို့ရှင်တော့အိုက်ဘိုဖန်မတိုက်ပါနဲ့အိုက်ဘိုဖန်တောက်ပြီးတော့မှကြောက်ကတ်တဲ့ပျက်စီးသွားတဲ့လူတွေအများကြီးကျွန်တော်တွေ့မှုပါတယ်နောက်တစ်ခါကျတော့ဟိုဟောပေါ့နော်ရေမခန်းအောင်လို့အေးရေမင်းများတောက်ပါလေရေတောက်တာတော့ရေကြီးရနော်ပြီးတော့ရှင်ရေမေးချာမေးကိုတခုရှိတယ်ဟုတ်ပြီခုနဗမာပြည်မှာလက်ကိုကျွန်တော်တို့အန်တီဘိုတစ်ပေါ့နော်ပရိစီဝါဆေးတွေကိုသုံးရမလားမသုံးမလားဆိုတဲ့ဟာတွေကိုအများကြီးလို့ကဖလူးကလေဘက်တီးရီးယားတောက်တာဘက်ပါလေပါတယ်အန်တီဘိုတစ်တောက်တာကျတော့ဖလူးကမပြောက်ဘူးနော်ဥပမာ flu ကနေပြီးတော့မှ bacteria infection ရှိနေတယ်ပိုတက်ဆေးကိုတောက်တာနဲ့တော့ flu ကပျောက်မသွားပါဘူး flu ကိုကုတဲ့ဆေး antiviral တက်တက်ရှိပါတယ်အဲ့ဒါလည်းလူတိုင်းကိုမပေးပါဘူး immune ကျနေတဲ့လူ cancer ဖြစ်နေတဲ့လူ cancer ဆေးတောက်နေတဲ့လူဆိုတော့ပေးတယ်အသက်သက်ကြီးတဲ့လူတွေစိုးစိုးပွားဖြစ်နေတော့ပေးတာပေါ့နော်ပေးတယ်အခုကဥပမာထားပါတော့ဆေးရုံလာတဲ့အချိန်ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့က flu ကိုပတ်သက် tummy flu ပေးလိုက်တာမျိုးလို့အဲ့ဒါဆိုလို့ရှိရင်ဖြစ်တဲ့လူရဲ့ဆေးရုံကိုလာတော့တခြားယောဂါတွေသူကဟုတ်ပြီဒီလူနာကflu မရှိဘူးဒါပေမဲ့အဲ့ flu ရှိရလို့ ਨੇ ဒီလူတွေကလည်းမရှိရဲဆိုလို့ရှိရင်တော့အဲ့ flu နဲ့ပတ်သက်လို့သူက prophylaxis အဲ့ tummy flu ဆို antivirus တော့ပေးပါတယ်ဒါပေမဲ့ဒါလေကျွန်တော်ကနောက်ထပ်ပြီးတော့မှတတိပေးရှင်လာကကိုဟာကိုခုလို့ရတဲ့ယောဂါမဟုတ်ပါဘူးဆံဝန်နဲ့ပြပါစေးဆိုင်ကြီးကလည်းပတ်စံရအောင်ပဲဆိုပြီးတော့မရောင်းကြပါနဲ့အဲ့ဘာကြောင့်ဖြစ်တာလဲဆရာဝန်ရဲ့တက်ကြည့်ပြီးပြီလားဆိုတာကြည့်ပါဘာလို့ဆိုတော့အဲ့ဒီ antivirus တွေလည်း side effect တွေရှိတာပေါ့เนาะဟုတ်တယ်အဓိကအရေးကြီးတာလေကျွန်တော်တို့ vaccine ပြောတော့လည်းပြောသွားပါတယ် flu ထိုးရမဲ့ vaccine ရှိမယ်ဆိုလို့ရှိရင် flu vaccine ထိုးရမဲ့အချိန်ကတော့တစ်နှစ်တကာထိုးရမဲ့ vaccine ဖြစ်ဘာလဲကာကွယ်ဆေးပေါ့เนาะအဲ့ဒါဆိုရင်ထိုးတဲ့အချိန်ရောက်လို့ရှိရင်ထိုးပါအထူးသဖြင့်ဒီနိုင်ငံမှာဆိုလို့ရှိရင်အေးတဲ့အချိန်ပေါ့เนาะအဲ7လပိုင်း12လပိုင်း December January ဆိုလို့ရှိရင်အရန်ကို flu outbreak ဖြစ်တယ်လို့မျိုးကိုဖြစ်ပါတယ်ဆေးရုံမှာဆိုရင်ကျွန်တော်တို့ဖြူသွားပြီဆေးရုံမှာဆိုရင်မနိုင်ဘူးဒီလူနာတွေနဲ့လေပြန်ပြုတ်လို့လည်းမရဘူးသူတစ်ပြည့်အသက်ရှိရတွေပေါ့နော်သူတို့ကဟိုအောက်ဆီဂျင်လိုတာအိမ်မှာလက်တယောက်ထဲနေတဲ့အကြောင်းတွေပေါ့နော်အာ
ပြီးလို့ရှင်ရင်ဘာရှိတည်တော့ဩပရိစီဝါစီမတောင်းဘူးဗျာပရိစီဝါစီအန်တီဘိုတစ်ပေါ့နော်အဲ့ဒီပိုးသက်ဆေးကိုမတောင်းနဲ့လို့ပြောတာကမလိုဘူးအပ်ဘူးလို့ပြောတာဥပမာခုနကကျွန်တော်ပြောသလိုအဲ့ဒီဗိုင်းရပ်စ်ဖလူကြောင့်ပေါ့လို့ရှိရဗိုင်းရပ်စ်ကနေကဘက်တီးရီးယားပိုးကိုဘုံမားလို့နီမိုနီးယားဝင်သွားလို့ဆိုလို့ကျွန်တော်မဟုတ်လို့ဆိုလို့ရှင်တော့တောက်ပါမှာအားကြောင့်မို့လို့အဲ့ဒီတော့မထိုးအောင်မပေါ့နော်မှန်တယ်မှန်တယ်အဲ့ဒါအဲ့ဒါလေးတွေပဲတတိပေးချင်တာပါအော်ကျွန်တော်တို့ post တွေအော်တခုရှိရင်တော့ကျွန်တော်တို့ post တွေရှင်းအသုံးချရဆိုလို့ဆိုလို့ရှင် share ပေးပါပြီးလို့ရှင်ရင်အခုတော့လေ Christmas မတိုင်ခင်ဆိုတော့တော်တော်လေးအလုပ်ရှုပ်နေလို့တချို့ဟာတွေဆိုလို့ရှင်ကျွန်တော်ဒီတစ်သိပ်ပြောတဲ့ဟာဆိုလို့ရှင်ဗမာလိုပြန်ပြီးတော့မှဟောပေါ့နော်ဗာလက္ခဏာလေးရှိတယ်ဘယ်လိုမျိုးသတိထားမလဲဆိုတာပြန်ပြီးတော့မှရေးပြီးတော့သင်ပေးပါမယ်ဥပမာအသုံးချရဆိုလို့ရှင် share ပေးပါနောက်ခုရှိတာဗာပြောချင်တာလေအော်ဥပမာလေကျွန်တော်တို့ရဲ့ invite ကိုရထားရလို့လေaccept လုပ်လိုက်ပါเนาะ accept လုပ်ပေးပါအဲ့ဆိုလို့ရှင်ကျွန်တော်တို့ရဲ့ page က follow လုပ်ထားလိုက်ပါ like လုပ်ထားပါ share လုပ်ပေးပါအဲနောက်ခုပါရှိတယ်လည်းပြောဖို့အတွက်အော်နောက်တစ်ပတ်ကဘယ်ရက်ကြမလဲဆိုတော့ရှင် New Year Eve New Year Eve ကြလို့ရှင်အစီအစဉ်တစ်ခုအဲ့ဒီ cancel message တစ်ခုပြန်ပြုတ်လို့လည်းကောင်းမှတင်တယ်ကျွန်တော်တို့အမတော်မှာဒီခေါက်မှာပဲပြီးခဲ့တဲ့ပတ်ကမှာเนาะသူက top ဟောလည်းမှာပါပါတယ်အဲ့ဆိုကျွန်တော်တို့ခုနဟိုထောက်လို့ပဲပေါ့နော်အဲ့ဒီကျွန်တော်တို့အများအားကျွန်တော်တို့ page ကိုအများအား review လုပ်ကြည့်နေတဲ့လူတွေတွေကနေပြီးတော့မှပဲကျွန်တော်တို့ mail လေးတွေပြန်ပြီးတော့ဖောက်ပေးပါမယ်အားလုံးကိုလည်းကျေးဇူးတင်ပါတယ်ဒီကောင်းသားပဲနော် New Year Eve ညမှာပြန်ဆုံကြမယ် okay ကျွန်တော်တို့ကြတော့နေပါပေါ့နော် bye bye everyone လို့ bye bye အေးကောင်းဝေးဆီအနေတိုင်းထွက်အောင်ပါတော့အိုးကောင်းဝေးခန့်ကိုကြည့်ပါလူရဖူရတယ်ဖူရတော့လေညတိုင်းထွက်အောင်အခုကျွန်တော်တို့ချီးတဲ့ပုံညဆိုလို့ရှိရင်အခုလည်းကြည့်ရတာလေခွာခွာဖြစ်ပေါ်များတယ်အဲ့ဒီကိုဗစ်ကလည်းတနည်းတစ်ခါထိုးဝင်များတော့ဟောတီတီနဲ့လိုက် join နေတယ်အဲ့လေမီးရလည်းမကောင်း line ကလည်းမကောင်းနဲ့ဇာတာမှာကျွန်တော်တို့ဟောင်းလိုက်ပြီးတော့မှ join လုပ်တဲ့အတွက်ကျေးဇူးတင်ပါတယ်မိတ်ဆွေတွေတကယ်ချင်းတွေအမျိုးတွေ follower တွေအားလုံးကျေးဇူးတင်ပါတယ် I say bye bye to everyone ဟောတန်းကျူကျော် join နေတယ်ဂျုံကုန်းလို့ဂျုံကုန်းလို့ဂျုံကုန်း hello ဂျုံကုန်းလို့ hello ဂျုံကုန်း hello ညီညာ hello ညီမလို့ hello ညီညာ hello ညီမBye bye everyone. Bye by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 e.